မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇန်နဝါရီလ15ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်လွိုင်ကော်မြို့မှာ83နှစ်မြောက်ကယားပြည်နယ်နေ့အခမ်းအနားကိုတက်ရောက်ရန်ဒုစစ်ခေါင်းဆောင်စိုးဝင်းရောက်ရှိနေတဲ့အချိန်တရားခွန်မှရှော့တိုက်ဒုံးများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မနေ့ကဇန်နဝါရီလ14ရက်နေ့ည9:00နာရီအချိန်မှာ Brave Warriors for Myanmar BWM အဖွဲ့ရဲ့ဦးဆောင်စီမံမှုနဲ့ Mountain Knight Civilian Defense Force MKCDF အဖွဲ့နဲ့ Anti-Coup People's Liberation Force ACPLF အဖွဲ့တို့ပူးပေါင်းပြီးတော့ဒုချုပ်စိုးဝင်းရောက်ရှိပြီးတော့ညစာစားပွဲကျင်းပနေတဲ့ကယားပြည်နယ်ခမ်းမအတွင်းထဲကိုတရားခွန်မှရှော့တိုက်တုံး9လုံးကို၎င်းတပြိုင်နက်တည်းမှာပဲကရင်ပြည်နယ်အတွင်းစစ်ရှုံးကောင်စီရဲ့တပ်ဖွဲ့ဝင်များခြေကုပ်တပ်ဆွဲထားတဲ့ဒေသကွက်ကဲမှုစစ်ဌာနချုပ်ဒေါကဆလွိုင်ကော်အတွင်းထဲကိုတရားခွန်မှရှော့တိုက်တုံး2လုံးကို၎င်းပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တော်လိုင်းတပ်ဖွဲ့များကပြစ်ခတ်တိုက်ခိုက်ခဲ့တဲ့ရှော့တိုက်တုံး9လုံးထဲမှာ6လုံးကိုအောင်မြင်စွာပြစ်ခတ်နိုင်ခဲ့ပြီးတော့မစ်ရှင်ကိုခက်ခဲစွာဖော်ဆောင်ခဲ့ရတဲ့ရဲဘော်များအားလုံးလည်းအချိန်ယူပြီးတော့ခက်ခဲစွာပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။ယခုအခါမှာတော့ဘေးကင်းလုံခြုံရေးနေရာအသီးသီးကိုရောက်ရှိနေပြီလို့ပြောပါတယ်။ပြည်သူတွေအပေါ်မှာရုံမာနေတဲ့စစ်ရှုံးကောင်စီတပ်ဖွဲ့ဝင်တွေအားလုံးကြည်ထားပါမင်းတို့ရဲ့ခေါင်းဆောင်စိုးဝင်းလိုမျိုးခေါင်းဆောင်တော်မှအမြဲတမ်းမလုံခြုံတော့ဘူးဆိုတာကိုအသိပေးလိုပါတယ်လို့ Brave Warriors for Myanmar BWM အဖွဲ့ကတာဝန်ရှိသူကရှင်းပြထားပါတယ်။ရှော့တိုက်ဒုံးနဲ့ပြစ်ခတ်မှုကြောင့်စစ်တပ်ရဲ့ထိခိုက်ပျက်စီးဆုံးရှုံးမှုများနဲ့စစ်ကောင်စီဘက်ကထိခိုက်သေဆုံးမှုအခြေအနေတွေကိုတော့မသိရသေးကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မြန်မာနိုင်ငံကတိုင်းရင်းသားအဖွဲ့အစည်းများဟာအမျိုးသားရေးစိတ်ဓာတ်ကင်းမဲ့ပြီးတော့လွဲမားတဲ့အတွေးခေါ်အယူအဆများနဲ့နိုင်ငံရေးအရာရင့်ကျက်မှုမရှိတဲ့အပြင်သစ္စာဖောက်ဖျက်နေတယ်လို့အကြမ်းဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့မှာကြောက်ရောက်တဲ့83နှစ်မြောက်ကယားပြည်နယ်နေ့အခမ်းအနားကိုပေးပို့တဲ့တော်ဝင်လွှာမှာအကြမ်းဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ကအခုလိုပြောဆိုလိုက်ခြင်းဖြစ်တယ်လို့သိရပါတယ်။ကယားပြည်နယ်မှာ KNDF နဲ့ PDF များရဲ့အကြမ်းဖက်တိုက်ခိုက်မှုများကြောင့်လွိုင်ကော်မြို့အပါအဝင်မြို့များစွာထိခိုက်ပျက်စီးခဲ့ရတယ်လို့ပြောဆိုထားပါတယ်။ပြည်နယ်အတွင်းမှာနေထိုင်တဲ့လက်နက်ကိုင်များကကိုဒေသကိုဖျက်ဆီးတဲ့လုပ်ရများတိုက်ခိုက်မှုများကိုဒေသခံတိုင်းရင်းသားအဖွဲ့အစည်းများကလှုံ့ဆော်ခြင်းဟာအမျိုးသားရေးစိတ်ဓာတ်ကင်းမဲ့ပြီးတော့လွဲမားတဲ့အတွေးခေါ်အယူအဆများနဲ့နိုင်ငံရေးအရာရင့်ကျက်မှုမရှိခြင်းနဲ့ကိုဒေသကိုတိုင်းရင်းသားအပေါ်ကိုသစ္စာဖောက်ဖျက်နေခြင်းပင်ဖြစ်တယ်လို့၎င်းကပြောဆိုလိုက်ပါတယ်။လက်ရှိနိုင်ငံတော်မှာဖြစ်ပေါ်နေတဲ့မတည်ငြိမ်မှုများနဲ့စူပူအကြမ်းဖက်မှုများဟာဒီမိုကရေစီအရေးကိုဆောင်ရွက်နေတဲ့ဆိုတဲ့သူတွေကမဲမတမာမှုများနဲ့နိုင်ငံတော်အာဏာကိုမတရားသဖြင့်ရယူရန်ဆောင်ရွက်ခဲ့ပြီးတော့ဥပဒေနဲ့အညီဒီမိုကရေစီနီးလန်းကျဖြည့်ရှင်းခဲ့ခြင်းမရှိဘဲလက်နက်ကိုင်အကြမ်းဖက်လမ်းစဉ်ကိုသာရွေးချယ်ခဲ့တဲ့အတွက်ကြောင့်ဖြစ်တယ်လို့ပြောဆိုထားပါတယ်။ဒီမိုကရေစီစနစ်ကိုကျင့်သုံးကာကွယ်နေပါတယ်ဆိုတဲ့ပြည်ပနိုင်ငံတချို့ကလည်းဒီမိုကရေစီစနစ်နဲ့ဆန့်ကျင်ဘက်ဖြစ်တဲ့လက်နက်ကိုင်အကြမ်းဖက်တိုက်ခိုက်မှုများကိုတိုက်ရိုက်ဖြစ်စေတွယ်ဝိုက်ပြီးတော့ဖြစ်စေအားပေးအားမြောက်ပြုလုပ်နေတယ်လို့ပြောဆိုလိုက်ပါတယ်။ပြည်ပနိုင်ငံများက၎င်းတို့အလိုကျချဲလဲချုပ်ကိုင်နိုင်ရန်နဲ့ပြည်သူလူထုရဲ့ဆန္ဒဖြစ်တဲ့ပါတီစုံဒီမိုကရေစီစနစ်ကိုနှောင့်နှေးစေတဲ့အပြင်ဒီမိုကရေစီအမည်ခံအာဏာရှင်စနစ်ကိုအားပေးနေခြင်းဖြစ်တယ်လို့မင်းအောင်လှိုင်ရဲ့ဗဇက်ကပြောဆိုလိုက်ပါတယ်။ဒီကနေ့မှာကယားပြည်နယ်နဲ့အခမ်းအနားကိုလွိုင်ကော်မြို့မှာစစ်ကောင်စီကကျင်းပနေပြီးတော့မနေ့ကညပိုင်းကစစ်တပ်ကတညာလုံးကိုလက်နက်ကြီးတွေနဲ့ကရင်ပြည်တဝမ်းမှာပြစ်ခတ်တိုက်ခိုက်မှုများကိုလှုံ့ဆော်ခဲ့ကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်ရဲ့တိုက်ပွဲများမှာတေဆုံးသွားတဲ့ဒုရဲမှုဝင်းထေးရဲ့ကြာဆုံးမှုကိုစစ်တပ်က6လကျော်အကြာမှကျန်ရစ်သူမိသားစုကိုအတိပေးအကြောင်းကြားလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့ရခင်ကကြောက်တရားမြို့နယ်ရင်ထိန်ရဲစုမှုဖြစ်တဲ့ဒုရဲမှုဝင်းထေးဟာရခိုင်ပြည်နယ်ကိုပြောင်းရွှေ့ခံရပြီးတဲ့နောက်2024ခုနှစ်ဧပြီလ12ရက်နေ့မှာနေကြားဆောင်ရဲတပ်ဖွဲ့စခန်းအတိုက်ခံရပြီးတော့တေဆုံးသွားခဲ့တယ်လို့သိရပါတယ်။၎င်းရဲ့တေဆုံးမှုကို2025ခုနှစ်ဇန်နဝါရီလ23ရက်နေ့မှာမိသားစုထံကိုအတိပေးအကြောင်းကြားလာတယ်လို့ပြောပါတယ်။ဒီကနေ့ဇန်နဝါရီလ15ရက်နေ့မှာနာရေးတပ်ပြောက်ဆုံးကတ်မှာဖြစ်တယ်လို့သိရပါတယ်။ဒူရဲမှုဝင်းထေးကအရင်ကရင်ထိန်ကြောက်တရားရဲ့စုမှုပါမနစ်ကဧပြီလ12ရက်နေ့မှာနေသားဆောင်ရဲတပ်ဖွဲ့စခန်းမှာကြာသွားတာကိုဒီနှစ်ဇန်နဝါရီလ23ရက်နေ့မှာကျန်ရစ်သူမိသားစုကိုအတိပေးအကြောင်းကြားလာပါတယ်။ဇန်နဝါရီလ15ရက်နေ့မှာမန်အောင်ရဲရိပ်သားမှာတပ်ပြောက်ဆုံးကတ်မှာဖြစ်ပါတယ်။တေပြီး6လကြာမှအတိပေးတာပါလို့ကျန်ရစ်သူမိသားစုနဲ့နှိစက်တဲ့သတင်းအရင်းမြစ်ကပြောပါတယ်။ဒူရဲမှုဝင်းထေးဟာမိသားစုနဲ့အဆက်အသွယ်ပြတ်တောက်နေတဲ့ကာလအတွင်းမှာလဲစစ်ကောင်စီကပျောက်ဆုံးနေတယ်ဆိုပြီးတော့သူရရမယ်လစာနဲ့ခန်းစားခွင့်များကိုမိသားစုကိုထုတ်ယူခွင့်မပြုဘူးလို့ပြောပါတယ်။ရခိုင်တိုက်ပွဲများမှာနေကြားဆောင်ရဲတပ်ဖွဲ့တွေရာပေါင်းများစွာတိတ်ဆုံးမှုများပျောက်ဆုံးမှုများရှိနေပြီးတော့စစ်ကောင်စီကကြံရစ်သူမိသားစုဝင်များကိုလစာထုတ်မပေးခြင်းလိုင်းကန်အိန္ဒိယများကနေပြီးတော့ပြောင်းရွှေ့ခိုင်းခြင်းများစွာကိုလှုပ်ဆောင်နေတယ်လို့သိရပါတယ်။နေကြားဆောင်ရဲတပ်ဖွဲ့စခန်းခွန်က
ဒူရဲမှုကြော်စင်နိုင်ဟာ2024ခုနှစ်ဧပြီလကတည်းကပျောက်ဆုံးသွားခဲ့တော့လေလက်ရှိအချိန်ထိကိုသေဆုံးသို့မဟုတ်အဖမ်းခံရသလားဆိုတာကိုမသိရသေးကြောင်းနေကြားဆောင်ရဲတပ်ဖွဲ့ရဲ့သတင်းအရင်းမြစ်ကပြောဆိုထားပါတယ်ကျမရဲ့ယောက်ျားပျောက်နေတာ9လရှိသွားပါပြီသေတာလားပျောက်နေတာလားအဖမ်းခံရတာလားမသိပါဘူးသူပျောက်သွားကြတဲ့ကသူ့ရဲ့လစာထုတ်လို့မရပါဘူးခံစား권လည်းဘာမှမရပါဘူးလို့နေကြားဆောင်ရဲတပ်ဖွဲ့ဝင်တဦးရဲ့ဇနီးဖြစ်သူကတိုင်ကြားပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းမင်္ဂလာဒုံမြို့နယ်ထောက်ကျနယ်မြေရဲစခန်းကိုအဝေးထိပ်ပိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ရာစစ်ကောင်စီတပ်သား2ဦးဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇန်နဝါရီလ14ရက်နေ့ည6:25မိနစ်မှာမင်္ဂလာဒုံမြို့နယ်ထောက်ကျနယ်မြေရဲစခန်းကို Operation Flame အဖွဲ့ကမြို့ပြ UG ရဲဘော်များကအဝေးထိပ်ပိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သား2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့ရဲစခန်းအတွင်းထိခိုက်ပျက်စီးမှုအသေးစိတ်အခြေအနေကိုဆက်လက်ပြီးတော့စုံစမ်းနေဆဲဖြစ်တယ်လို့ပြောပါတယ်။တိုက်ခိုက်မှုပြုလုပ်ပြီးတဲ့နောက်မှာမြို့ပြ UG ရဲဘော်များအထိခိုက်မရှိဘဲနဲ့စုခွာနိုင်ခဲ့တယ်လို့သိရပါတယ်။ထောက်ကျနယ်မြေရဲစခန်းကိုအဝေးထိပ်ပိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာပါရဲခွေး2ကောင်ထိခိုက်မှုရှိတယ်လို့သိရပေမဲ့မြေပြင်အတည်ပြုစုံစမ်းနေသေးပါပဲလို့ Operation Flame သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောဆိုထားပါတယ် Operation Flame အဖွဲ့အနေနဲ့ဆက်လက်ပြီးတော့ရန်ကုန်တော်လှန်ရေးမဟာမိတ်များအားလုံးနဲ့အတူလက်တွဲပြီးတော့အကြမ်းဖက်စစ်တပ်ကိုအရှိန်ဟုန်မြင့်ပြီးတော့တိုက်ခိုက်ချေမှုန်းသွားမှာဖြစ်တယ်လို့ပြန်ကြားရေးတာဝန်ခံကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကရခိုင်ပြည်နယ်ရဲ့တိုက်ပွဲများမှာစစ်ရှုံးနေမှုများဇက်တိုက်ဖြစ်ပေါ်ခဲ့ပြီးတဲ့နောက်စစ်ကောင်စီကိုထောက်ခံသူများကဝါဒဖြန့်တဲ့ Telegram Channel များမှာလူမျိုးရေးမှိုင်းတိုက်မှုများပြုလုပ်လာသလိုစစ်ကောင်စီကလည်းရခိုင်လူမျိုးများကိုရန်ကုန်မြို့မှာအကြောင်းမျိုးမျိုးပြပြီးတော့ဖမ်းဆီးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းအတွင်းမှာရှိတဲ့မရန်ကုန်၊ကြောက်မြောင်း၊တာကေတ၊ရွှေပြည်သာ၊လှိုင်သာယာ၊တောင်တကုံ၊မြောက်တကုံ၊မြောက်ကလာပလူမျိုးမြို့နယ်များမှာရခိုင်လူငယ်အယောက်50ထက်မနည်းကိုဒီဇင်ဘာလဒုတိယပတ်ကစတင်ပြီးတော့ယနေ့အချိန်ထိစစ်ကောင်စီကဖမ်းဆီးထားတယ်လို့သိရပါတယ်။အဓိကတော့ရခိုင်မှာစစ်ရှုံးတာတွေဇက်တိုက်ဖြစ်ပေါ်လာတော့စစ်တပ်လော်ဘီတွေကလူမျိုးရေးမှိုင်းတိုက်တာတွေကိုဇက်တိုက်လှုပ်လာကြတဲ့အပြင်အေးသိမ့်ပိုက်ထားတဲ့နယ်မြေတွေကိုဘုံကျဲဖို့လှုံ့ဆော်တာမျိုးတွေရောပေါ့လူမျိုးတုံးတပ်ဖြတ်မှုဆိုတဲ့စစ်ရာဇဝတ်မှုတွေကိုကျူးလွန်ဖို့အတွက်အားပေးအားမြောက်ပြုလုပ်နေတာမျိုးပေါ့ပြီးတော့ရခိုင်လူငယ်တွေကိုဇက်တိုက်ဖမ်းဆီးနေတာမျိုးဟာလည်းလူမျိုးရေးအရာဖိနှိပ်တယ်လို့ပဲမြင်ပါတယ်လို့ရန်ကုန်မြို့နေရခိုင်တိုင်းသားတို့ကပြောပြထားပါတယ်ရခိုင်တိုက်ပွဲများကြောင့်ရခိုင်ဒေသခံအများစုဟာအေရဝတီတိုင်းနဲ့ရန်ကုန်တိုင်းဘက်ကိုရွှေ့ပြောင်းလာကြပြီးတော့လက်ရှိရန်ကုန်မြို့မှာအဲစင်းကိုအကြောင်းပြချက်နဲ့ရခိုင်တိုင်းသားများကိုပြစ်မှတ်ထားပြီးတော့စစ်ဆေးမှုများကိုပုံပုံပြုလုပ်လာကြတယ်လို့သိရပါတယ်။ရန်ကုန်ကိုရောက်ရှိနေတဲ့ရခိုင်လူမျိုးများကိုစစ်ဆေးရမှာအေအေနဲ့ဆက်ဆက်မှုရှိမရှိဆိုတာကိုဦးစားပေးပြီးတော့စစ်ဆေးရန်အမိန့်စာများကိုထုတ်ပြန်ထားတယ်လို့စစ်ဆောင်ကူညီသူများကပြောဆိုထားပါတယ်။စစ်ကောင်စီရဲ့ lobby များရဲ့လှုံ့ဆော်မှုများနဲ့အတူစစ်ကောင်စီကလည်းအရခတက်တော်အေးသိမ့်ပိုက်ထိန်းချုပ်ထားတဲ့ရမ်းပြဲမြို့နယ်တောင်ဒီမော်ကျေးရွာပေါက်တော်မြို့စမီးမြို့များကိုအခုရက်ပိုင်းအတွင်းမှာလေကြောင်းကနေဘုံကျဲတိုက်ခိုက်မှုများပြုလုပ်ခဲ့ပြီးတော့လူအများအပြားသေဆုံးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းပွင့်ဖြူမြို့နယ်မင်းဘူးမြို့နယ်နဲ့ပဲခူးတိုင်းမင်းလာမြို့နယ်ကျိုးမေကောက်မြို့နယ်တို့မှာအကြမ်းဖက်စစ်တပ်ကလူငယ်အယောက်50ကျော်ကို3ရက်ဇက်တိုက်ပေါ်တာဆွဲဖမ်းဆီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇန်နဝါရီလ14ရက်နေ့နေ့လယ်12နာရီခန့်မှာပွင့်ဖြူမြို့နယ်ဖလန်တော်ရွာကနေအုတ်သွားဝယ်တဲ့ကျောင်းသား9ဦးအပါအဝင်ပြည်သူအယောက်20ကျော်ခန့်ကိုအကြမ်းဖက်စစ်ကောင်စီတပ်သားများကပေါ်တာဆွဲဖမ်းဆီးသွားခြင်းဖြစ်တယ်လို့သိရပါတယ်။အလားတူပဲအဲ့ဒီနေ့မှာပွင့်ဖြူမြို့နယ်စံပြမြောင်းပေါင်တလျှောက်မှာလည်းအကြမ်းဖက်စစ်တပ်ကတနက်ပစ်ဖောက်ပြီးတော့လူငယ်16ဦးကျော်ကိုပေါ်တာဆွဲဖမ်းဆီးခဲ့တယ်လို့သိရပါတယ်။ပွင့်ဖြူမြို့နယ်ဖလန်တော်ကြီးရွာမှာလူငယ်အယောက်20ကျော်ပေါ်တာဆွဲခံလိုက်ရပါတယ်။နာရီအတွက်အုတ်တိုက်သွားတဲ့ကျောင်းသား9ဦးအပါအဝင်လူငယ်20ကျော်လောက်ပေါ်တာဆွဲဖမ်းဆီးခံလိုက်ရတာပါစံပြမြောင်းပေါင်တလျှောက်မှာလဲစစ်တပ်ကတနက်ပစ်ဖောက်ပြီးတော့လူငယ်16ဦးကိုဖမ်းဆီးသွားပါတယ်လို့ဒေသခံပြည်သူများကပြောဆိုထားပါတယ်အလားတူပဲမကွေးတိုင်းမင်းဘူးမြို့နယ်စကုမြို့အနီးကျေးရွာများကိုအကြမ်းဖက်စစ်ကောင်စီတပ်သားများကပေါ်တာဆွဲဖမ်းဆီးခဲ့ခြင်းကြောင့်လူငယ်6ဦးကျော်ဖမ်းဆီးခံလိုက်ရတယ်လို့သိရပါတယ်ဇန်နဝါရီလ14ရက်နေ့မိုးလေတနင်္လာနေ့ကမှာစကုမြို့ရဲစခန်းကအကြမ်းဖက်စစ်ကောင်စီတပ်သားများကစကုမြို့ပေါ်ကပြူစောတိများကိုဖော်ကားများစိုက်ကယ်များနဲ့ခေါ်ဆောင်လာပြီးတော့ဥယျာဉ်စင်ရွာထဏောင်းတော်ရွာခန့်ကုန်းရွာလက်ခုပ်ပင်ရွာပင်လယ်တက်ရွာပေကုန်းရွာကျွဲတဲ့ရွာများကိုဝင်ရောက်စီးနှင်းပြီးတော့လူငယ်များကိုအတင်းအဓမ္မပေါ်တာဆွဲဖမ်းဆီးခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်တပ်ရဲ့ပေါ်တာဆွဲဖမ်းဆီးမှုကြောင့်ပေကုန်းကျေးရွာကလူငယ်2ဦးခန့်ကုန်းကျေးရွာကလူငယ်1ဦးကျွဲတဲ့ကျေးရွာကလူငယ်2ဦးမင်းဘူးမြို့ပေါ်အောင်မြေရက်ကွက်ကလူငယ်2ဦးတို့ပေါ်တာဆွဲဖမ်းဆီးခံရခြင်းဖြစ်တယ်လို့သိရပါတယ်အခုလိုမျိုးအကြမ်းဖက်စစ်တပ်ရဲ့အဓမ္မပေါ်တာဆွဲဖမ်းဆီးမှုကြောင့်ပြည်သူများဟာမင်းဘူးမြို့နဲ့စကုမြို့ကြားတွာလာရန်ခက်ခဲနေပြီးတော့စကုမြို့ပေါ်မှာလည်းလူငယ်များဟာတိမ်းရှောင်ထွက်ပြေးနေရတယ်လို့သိရပါတယ်ဒါအပြင်ပဲခူးတိုင်းမင်းလာမြို့နယ်ဘုစိန်ဘူးအုပ်စု
ရွာသားရွာကလူငယ်များကိုဇန်နဝါရီလ12ရက်နေ့မိုးလေတနင်္လာရီကမှာအကြမ်းဖက်စစ်ကောင်စီတပ်သားများကဝင်ရောက်ပြီးတော့ပေါ်တာဆွဲဖမ်းဆီးခြင်းကြောင့်ကျေးရွာအတွင်းမှာနေထိုင်နေတဲ့ကိုနိုင်ဝင်းဆိုသူကိုပေါ်တာဆွဲဖမ်းဆီးသွားပြီးမင်းလာမြို့နယ်ထွေအုပ်ရုံးကိုဖမ်းပြီးတော့ခေါ်ဆောင်သွားတယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့မိသားစုဝင်များကထွေအုပ်ရုံးကိုလိုက်သွားပြီးငွေကျပ်380နဲ့ပြန်လည်ရွေးထုတ်လာခဲ့ရကထပ်မံပြီးတော့ဖမ်းဆီးရမိပါကပြန်လွတ်ပေးမှာမဟုတ်ဘူးလို့ပြောဆိုလိုက်တယ်လို့သိရပါတယ်။ဇန်နဝါရီလ12ရက်နေ့မိုးလွယ်ပိုင်းမှာလဲအုပ်ဖို့မြို့နယ်ဖျားကွင်အင်းတော်သာဖျားဝင်းရွာတဲကိုအကြမ်းဖက်စစ်ကောင်စီတပ်သားများကဝေရောက်စီးနှင်းပြီးလူငယ်2ဦးကိုပေါ်တာဆွဲဖမ်းဆီးခဲ့တယ်လို့သိရပါတယ်။ည10:00နာရီခွဲအချိန်ခန့်မှာညောင်သုံးပင်ကျေးရွာအတွင်းကိုအကြမ်းဖက်စစ်ကောင်စီတပ်သားများကဝေရောက်စီးနှင်းခဲ့ပြီးတော့ပြည်သူပိုင်းနေအိမ်များကိုတကားတွေကိုရိုက်ဖွင့်ကပေါ်တာဆွဲဖမ်းဆီးခဲ့တော့လေလူငယ်များဟာအချိန်မီထွက်ပြေးသွားတဲ့အတွက်လွတ်မြောက်သွားတဲ့အတွက်ကြောင့်နေအိမ်အတွင်းမှာရှိတဲ့ပစ္စည်းများကိုရိုက်ခွဲဖျက်ဆီးသွားတယ်လို့သိရပါတယ်။ဇန်နဝါရီလ13ရက်နေ့မိုးလယ်2နာရီခန့်မှာကိုင်းမြင့်ကြီးရွာကဆိုင်ကယ်စီးလာတဲ့လူငယ်တအုပ်ကိုလည်းအကြမ်းဖက်စစ်ကောင်စီတပ်သားများကပေါ်တာဆွဲဖမ်းဆီးပြီးတော့ဆိုင်ကယ်ကိုလည်းသိမ်းယူသွားကမင်းလာထွေအုပ်ရုံးကိုဖမ်းခေါ်သွားတယ်လို့သိရပါတယ်။အဲ့ဒီနေ့ည12နာရီခန့်မှာလည်းရန်ကုန်ပြည်လမ်းပိုင်းမှာရှိတဲ့ရွှေဝါမြိုင်ရွာကိုအကြမ်းဖက်စစ်ကောင်စီတပ်သားများကထပ်မံဝင်ရောက်စီးနှင်းပြီးတော့ကျေးရွာနေပြည်သူကိုမျိုးစော်ကိုလည်းပေါ်တာဆွဲဖမ်းဆီးသွားတယ်လို့သိရပါတယ်။ပဲခူးတိုင်းကျိုးပင်ကောင်းမြို့နယ်စစ်ကုန်း1ကျေးရွာအုပ်ချုပ်ရေးမှူးဇော်လေးနဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကဇန်နဝါရီလ13ရက်နေ့ညနေ9:00နာရီခွဲအချိန်ကမှစစ်ကုန်း1ရွာကမြို့ပေါ်ကိုအလုတ်သွားရောက်လုတ်ကင်ပြီးတော့နေအိမ်ကိုပြန်လာတဲ့ကိုငမုတ်ကိုအငယ်လေးနဲ့ကိုဘိုရဲကြီးတို့ကိုစစ်ကောင်စီတပ်သားများကရွာရဲ့အနောက်ဘက်ထိပ်ရေကန်အနီးမှာပေါ်တာဆွဲဖမ်းဆီးခဲ့တယ်လို့သိရပါတယ်။အခုလိုမျိုးပေါ်တာဆွဲဖမ်းဆီးခံရတဲ့သူတွေတဲကကိုငယ်လေးနဲ့ကိုဘိုရဲကြီးတို့ဟာကျိုးပင်ကမြို့ပေါ်မှာရှိတဲ့ကိုစော်တက်ရဲ့စီဆိုင်မှာအလုတ်လုတ်ကင်နေတဲ့သူတွေဖြစ်ပြီးတော့ကိုငမုတ်ဟာကျုံရကြပဲအလုတ်ကိုလုတ်ကင်နေရသူဖြစ်တယ်လို့သိရပါတယ်။အဲ့ဒီပေါ်တာဆွဲဖမ်းဆီးခံရတဲ့3ယောက်စလုံးဟာသူတို့ရဲ့မိသားစုဝင်တွေကိုလုတ်ကင်ရှာဖွေကျွေးမွေးနေတဲ့သူတွေဖြစ်တယ်လို့သိရပါတယ်။ပေါ်တာဆွဲခံရတဲ့3ဦးကသူတို့ရရှိတဲ့လုံအားကားနဲ့မိသားစုကိုလုတ်ကင်ကျွေးမွေးနေတဲ့လူကောင်းလေးတွေပါဗျာစစ်ကုန်း1ကျေးရွာအုပ်ချုပ်ရေးမှူးဇော်လေးတောင်းတဲ့စစ်မှုထမ်းထောက်ပံ့ခြင်းတသိန်းကိုမပေးနိုင်လို့ဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့သိရတယ်သူတို့လိုမျိုးစစ်မှုထမ်းခြင်းမပေးနိုင်တဲ့နေအိမ်တွေကိုအုပ်ချုပ်ရေးမှူးနဲ့စစ်ခွေးတွေကလိုက်လံပြီးတော့ပေါ်တာဆွဲနေလို့တင်းရှောင်နေရတဲ့လူငယ်တွေလည်းရှိတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးအန္တရာယ်ကင်းရှင်းပြီးတော့လုံခြုံစိတ်ချပြီးကျန်းမာပျော်ရွှင်တဲ့ဘဝများကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ